is met the Burma insurgency and the politics of ethnicity. Xiamandu Bada Biene, Pibama Apisha Puika Chibale. Isa Ogu Pashu Quin Pubayan, Xiamandu Netagua. That's how you may alutama quaint down like Parishi. A bye, Lee. Mi almazem miga, Mingo Nine, Moody's own bowing, Gangs out mea biaga, Yoji Miari, now Chenny Yibi, Nangae Goyamia, 2 town yankety big at Adi. September Nasseri, Nezema, Lenemian in the Qua Pianya Majado, Jana Classi de Kuga. Demroda, Cha Ugo, the Pia Kejang, the Intralavati, Dodo, the Basic and Yane, Sanapia Wemyama, Ludimiado, Kamsanuma, Dodo Night Colombi, Piana in Asu Pue Yama, Lue, Yuichi and Nila Mishi, who you Sajadi, Topo Janda Rudi, Nangan and Yama, Yapia to the Dodgy Mia Made and I, Ozu Gangalimia Pie, the Great of Yazi, Piani Jabi. ตรุเตจั่วเลุช่าเกดออโกไลนี่ยะมะตวินกะเป็นมติจั่วเกยะดออจาดีโมคราซีเยลุช่าตุมะเนอะเสดตวยะยันโกแก่เกจีสวาจงจายะดีโตดอเอ็นดีเอฟอีอกุญีเพนโนเวมบาลา9ยะเนรวินอะพั่วเซชิพั่วแคมมาโกเซเลง90นาวซงไนตุ้ยซงไนเกจาบีอะพั่วอาลองโกสุบองเลบาบานายงานลุซายาดีโมคราติจองตาแตอูออลบามาสตูเดนท์เดโมคราติกแฟรนด์ ABSDF ကိုဖွဲ့စည်းတည်ထောင်လိုက်ကြသည်ဤတပ်ဦးကိုထိုင်းနိုင်ငံနှင့်ဆက်ရှိ KNU ၏အခြေစိုက်စခန်ကော်မူရာတွင်ဖွဲ့စည်းခြင်းဖြစ်ပါသည်ဘိုးကောင်တီဝင်း20ဦးပါဝင်ပြီးတရောင်900ခုနှစ်ဆယ်ကျောင်းသားတက်ကြွလှုပ်ရှားသူဟာဦးထွန်းအောင်ကျော်ကဩက္ကဋ္ဌဖြင့်ဆောင်ရွက်ပါသည်ဖွဲ့စည်းစား ABSDF၌ပါတီစုံဒီမိုကရေစီစနစ်သို့ပြန်သွားရေးကိုထောက်ခံအားပေးခြင်းနှင့်ဆောမအုပ်ချုပ်ရေ
င်ကနိုင်ငံတကာရဲ့လေးစားမှုကိုရေးချနေသေးလို့ပဲဒါပေမဲ့စန့်ကျင်လှုပ်ရှားမှုရတဲ့ကောင်းဆောင်တွေကဘယ်သူလဲဆိုတာကိုသူတို့သိနေပြီသူတို့မှာဓာတ်ပုံတွေလည်းရှိတယ်နံပါတ်စည်းရင်းလည်းရှိတယ်အဲ့ဒီထဲကအတော်များများကလည်းကြကုန်ပြီဒါမှမဟုတ်ထွက်ပြေးနေရပြီသူတို့အစင်သင်ဖြစ်ရင်ကြံနဲ့ကျမတို့ကိုလာဖမ်းလိုက်မယ်ဘိုးချုပ်စောမာမီမာဗျူဟာကရှင်းမာသည်ဟုကျန်းသားကောင်းဆောင်များကဆိုပါသည်မြန်မာနိုင်ငံတွင်ရေးခင်းကြီးပေါပောက်ခဲ့ခြင်းမှအခြေခံအားဖြင့်တရားဥပဒေစိုးမိုးရေးမရှိသောကြောင့်ဖြစ်သည်ဟု၎င်းကပုံဖော်ခြင်းဖြင့်မြန်မာစစ်တပ်သို့မဟုတ်တပ်မတော်ကအာဏာသိမ်းထားသည်ကိုတရားဝင်ဖြစ်အောင်လုပ်ပြီးတိုက်ခတ်များကိုမြေအောက်သို့တွန်းပို့ပြီးဖြစ်ပေါ်သောဒီမိုကရေစီလှုပ်ရှားမှုများကိုနိုင်ငံ၏အင်အားစုတရားဖြင့်အမျက်ထုတ်မည်ဟု၍ဖြစ်သည်ဤအမြင်ကိုမိမိဖွဲ့စည်းခဲ့သည့်ဇိုးရအဖွဲ့တစ်ကိုပြန်ဖြတ်သိမ်းရန်ညှင်းဆန်သောဦးနုကထောက်ခံပါသည်ထို့ပြင်စစ်တပ်သည်တရားဥပဒေစိုးမိုးရေးကိုအကြောင်းပြလျက်လူထုကိုလက်စားချေသည့်စစ်စီရင်လုပ်ခဲ့သည်ဟုလည်းဆွတ်ဆွဲပါသည်သို့သောဤအစိုးရသည်သည်ထုတ်ထံမကပင်အကြံကြီးသောအစိုးရဖြစ်ကြောင်းတရင်ဖက်အနေငယ်တွင်၌ပင်ပေါ်လွင်လာပါသည်အသက်89နှစ်ရှိပြီဖြစ်သောနေဝင်းသည်နောက်ွယ်မှကျိုးကိုင်နေဆဲဖြစ်သည်ဆိုခြင်းကိုတန်တရာဖြစ်သူမရှိသလောက်ပင်ဖြစ်တော်လဲအုပ်ချုပ်မှုအာဏာကိုတော့ပထမဆုံးအချိန်ဖြင့်သူ့ထက်အသက်ငယ်သောမျိုးဆက်သည့်အရာရှိများထံသို့လက်ပြောင်းပေးလိုက်ရပြီဖြစ်သည်၎င်းတို့မှသူ၏သမီးပမှုဆန္ဒဝင်ဒုတိယကာကွယ်ရေးဦးစီးချုပ်ဒုတိယဗိုလ်ချုပ်ကြီးတန်းရွှင်နှင့်စစ်တောင်တိုင်း၏အကြီးအကဲပမှုချုပ်ခင်ညွန့်တို့ဖြစ်သည်လူသိနယ်လာသောဤမျိုးဆက်သည်1954တွင်တည်ထောင်ခဲ့သောရေပေါ်စီလူဒန်းစားများသာတက်ရောက်နိုင်သည့်စစ်တက္ကသိုလ်ဆင်းများဖြစ်ပြီးအနောက်တိုင်း၌ပထမဆုံးပညာသင်ယူခဲ့ကြသူများလည်းဖြစ်ကြသည်သို့ဖြစ်ရာတိုက်ခန်ခေါင်းဆောင်များကသူတို့၏တော်လှန်ရေးအောင်မြင်ရန်အတွက်မျှော်လင့်ထားသည်နှင့်ပုံစံကန့်လျက်ရှိသည်သို့သောထိုသူတို့သည်ချင်းချင်းလက်တွဲဖြုံမြင့်အလားအလာမရှိချောင်းတပြေပြေးတိုး၍ပေါ်လွင်လာပါသည်များစွာသောအတိုက်ခံကောင်းဆောင်တို့မှာရင်းယူဆထားတကယ်သို့1988မမတက်မတော်သည်ဘိုးချောင်စံတီချောင်းခဲ့သောတက်မတော်မဟုတ်ဘဲဘိုးနေဝင်းဤစစ်တပ်သားဖြစ်နေချောင်းကိုစိတ်ပြတ်ပွေရာစတင်သဘောပေါက်လာကြရသည်အစိုးရဤတင်းကျပ်သောထိန်းချုပ်မှုများအောက်တွင်ပြန်လည်အသက်ဝင်လာသည့်တရင်ဌာနမှနေ၍ခေမီဆန်းသစ်တော်လည်းပိုပိုကဲကဲနှင့်တိကျမှုမရှိသည့်ဝါရဖြန့်ကြီးစီစဉ်ဆောင်ရွက်နေသူတို့မှဗိုလ်မှူးဆန္ဒဝင်နှင့်ဗိုလ်မှူးချုပ်ခင်ညွန့်တို့ဖြစ်ကြောင်းအများကလက်ခံထားပါသည်ဥဒင်ဝင်းလက်ထက်မြန်မာနိုင်ငံတွင်မမှန်တရင်များကမင်းမူနေခဲ့သည်မှာကြာမြင့်လာပြီဖြစ်တော်လဲ
ဘိုးချုပ်ကြီးစောမအာနာသိမ့်မီနောက်ပိုင်းတွင်ဤလောက်ရံများကပိုရွေပင်များပြားလာသည်ချက်ခင်အုပ်ချုပ်သူမဆလာသည်အနောက်နိုင်ငံသတင်းဌာနများ၏ဝေဖန်မှုများကိုတုံ့ပြန်မှုပြုခဲ့လာပြီးပုံကံမှုများနှင့်ပတ်သက်သောအသေးစိတ်အချက်အလက်များကိုလည်းအနည်းပါးနှင့်အခိုက်အတန့်များသာဖော်ပြသည်သို့တော်လည်းယခုအခါရန်ကုန်ရေဒီယိုနှင့်လှုပ်သားပြည်သူနေစဉ်သတင်းစာတို့ကအထူးဝါယမစိုက်ထုတ်တုံ့ပြန်လာသည်လူထုအောင်ကြောင်းမှုသတင်းများကိုတနေ့လုံးရှင်းလင်းပြတ်သားစွာဖြန့်ချီသည်အများအပြားတယ်လီဖုန်းအင်တာဗျူးများမှပေးနေသော VOA နှင့် BBC တို့ကိုမကြာခဏအပြစ်တင်ရှုံချနေခဲ့ပါသည်သူတို့၏သတင်းများကိုလည်းကျောင်းသားများလှုပ်ရှားမှုနှင့် NTF ခေါင်းဆောင်များနှင့်တွေ့ဆုံသည့်သတင်းများဖြင့်ဝေဝေဆာဆာဖော်ပြခြင်းများဖြင့်ပံ့ပိုးပေးပါသည်ကျောင်းသားများသည် BBC သတင်းများကိုသာနားထောင်ကြသည်ဆိုသည်ဖြင့်၎င်း၏ကြားလက်အားဖြင့် BBC သည်တိုင်းသာတော်လှန်သူများကိုအားပေးသည်ဟု၍ကြဲလောင်စွာဆွတ်ဆွဲခံရလျော်သည်။မြောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူပိုမှုချုပ်ကျော်ဘာကထို့ထက်ပင်ပို၍ပြောလိုက်ပါသည်သည်။ BBC သတင်းများကြောင့်အခြေအနေမတည်ငြိမ်ဖြစ်လို့မကဖြစ်လာ၍စစ်တပ်အနေနှင့်အာဏာသိမ်းခြင်းမှတပါတခြားရွေးချယ်စရာမရှိဖြစ်ရသည်ဟု၏။ရောင်ကန်းနိုင်ပြီးတန်တရားလုံဝါရဖြန့်မှုများ၏အမြင့်ဆုံးအဆင့်ဖြစ်လွန်စွာရှေးနောက်မညီသောစာအုပ်များကတတိတန်းထုတ်ဝေလာသည်ကိုတွေ့ရသည်။ဒီမိုကရေစီအောင်ကြောင်းမှုနဲ့ပတ်သက်၍အလဲကျအပြစ်ဖို့ခံရသူတို့မှာ CBBE လူဝဲပူပေါင်းကြံစီမှုမိုးလုံးပြင်းမှုတာဝါဒ၎င်းမိုးလုံးပြင်းမှုတာဝါဒဆိုသည်မှာပြည်ပမီဒီယာများကိုဆိုလိုခြင်းဖြစ်သည်ပြည်ပရောက်တစ္ဆပောက်တစု၎င်းဆိုလိုသည်မှာလည်းလက်ရာဝါဒီများကိုဆိုလိုခြင်းဖြစ်သည်အတိုက်ခံတော်ဤနိုင်ငံရေးနှင်နာချက်များမဆလာအပေါ်ကြဲကြဲပြတ်ပြတ်မုန်တီးမှုများနဲ့ပတ်သက်၍မြည်သည့်နေရာတွင်မှဝန်ခံဖော်ပြထားခြင်းမတွေ့ရကြည်BBC တို့သတင်းပေးပို့ခြင်းတီးဟူသောရာဆွေးမှုကိုကျွလွန်ခြင်းကြောင့်ထောင်နှံချမှတ်ခံရသည့်ရှင်းနေဥနေမင်းကဲ့သို့သောလူပုဂ္ဂိုလ်များကိုမူလက်ဝဲဝါဒီများဟူ၍၎င်းလက်ရာဝါဒီများဟူ၍၎င်းအမျိုးမျိုးပုံပုံသတ်မှတ်လျက်ရှက်ကြောက်ခြင်းဖြစ်ဟန်မရှိဘဲဖော်ပြကြသည်မြန်မာပြည်ကိုကဲ့တရာတွင်တက်မရိုအခန်းကဏ္ဍအမှန်ကိုဖော်ထုတ်ရန်အတွက်လိလာမှုအသည့်များပြုလုပ်မည်ဟူသောဂတိစကားမှလည်းနိုင်ငံတပိုင်းကိုအသည့်ပြန်ရည်ရန်ကြိုးစားခြင်းသာဖြစ်ကြောင်းတင်ရှားနေပါသည်နိုင်ငံသားတန်တမန်တအူဤတွေးတွေးဆဆတုံ့ပြန်ချက်မှာဖက်စစ်ဝါဒီဒစ္စနီအပန်းဖြေကစားခွင့် A Fantastic Disneyland တစ်ခုဟူ၍ဖြစ်သည်နိုင်ငံပိုင်မီဒီယာများအသည့်တော်ရှင်းလင်းတင်ပြချက်များအနက်အထူးခြားဆုံးပြောင်းလဲမှုဖြစ်နိုင်သောအကြောင်းအရာမှာနိုင်ငံတွေတော်လန်သူများအပေါ်သဘောထားအမြင်ဖြစ်လေသည်ရခင်သဘောထားအမြင်များမှာကမ္ဘာအဖောင်းပွားဆုံးနှင့်ညီးခွေဖွဲအကောင်းဆုံးဖော်ပြချက်များဖြစ်ခဲ့ပါသည်ပေါ်ကြကြီးဆုံးမှာအနာသိသည့်နေမှာပင်ရန်ကုန်ရေဒီယိုက CBBR အခြေအနေပေါ်မြတ်ထုတ်သည်ဟုဆွဆွဲခဲ့ပြီးရန်ကုန်နှင့်လိုက်ကောင်မြို့တို့တွင် CBBE စာရွက်စာတမ်းများသိမ်းဆည်းရမိကြောင်းကြေညာသည်တော်လန်မှုများ၏တိုင်းတာကိုနှစ်ပေါင်းများစွာပင် short ပေါ်ပြောဆိုလာခဲ့ရမှာရုပ်ကြီးပင်မြန်မာနိုင်ငံကြီးမီးလောင်နေသည့်သဘွယ်ပြောလာပြန်ပါသည်ဤပြင်ကွင်းကိုပေါ်လင်းစီရန်အတွက်နိုင်ငံအနှံ့ပြားရှိအမျိုးမျိုးသောတော်လန်ရေးတပ်ဖွဲ့များနှင့်ဖြစ်ပွားသည့်တိုက်ပွဲသတင်းများကိုနေ့စဉ်ဤပါများဖော်ပြနေသည်လူသူမသိဖြစ်လာသောစစ်ပွဲများအတွက်စစ်တပ်၏ဦးစားပေးအစီအစဉ်သည့်နှင့်ပတ်သက်၍ထုတ်ဖော်ပြောဆိုသူမှာဒုတိယဗိုလ်ချုပ်ကြီးတန်းရွှေဖြစ်သည်စက်တင်ဘာ30ဗိုလ်လောင်းတင်တဲ့ဆင်ပွဲတစ်ခုတွင်အရာရှိလောင်းများအားပြောကြားသည့်မိန့်ခွန်းတစ်ခုမှာပုံကံထားကြွသူများသည်နိုင်ငံကိုတော်တာဖွင့်ပြောရေးအတွက်အကြီးမားဆုံးသောအဟံတာဖြစ်ကြောင်းပြောကြားခဲ့သည်ယခုကတော်တော်များထဲမှကျောင်းသားတို့မှလည်းနေရောက်တော်လန်ရေးရိစိတ်ပိုင်းတရက်အဖြစ်ဖော်ပြခံရပါသည်သူတို့ပြန်လာရင်တရားဝင်လက်ခံကြိုဆိုမည်ဖြစ်ကြောင်းကြေညာပြီးနောက်အမှန်ပင်ပြန်လာသူများနှင့်ပတ်သက်၍လည်းလူထုထံသို့သတင်းထုတ်ပြန်ပေးခဲ့ပါသည်လူငယ်ချမ်းသာခွင့်ဤနောက်ဆုံးရက်ဖြစ်ကနဦးတတ်မှတ်ချက်နိုဝင်ဘာ18ရက်နေ့ကိုနှစ်ကုန်တီတိုးချက်တတ်မှတ်သည်ထို့နောက်မိန့်ချလိုက်သည်သို့သောကျောင်းသားတော်များများတို့မှတော်လိုင်းတိုက်ပွဲများ၌ကြဆုံကုန်ကြကြောင်းသတင်းရသည်ဥပမာအဖြစ်အောက်တိုဘာ21ရက်တွင်တိုင်းသာပြည်နယ်ခုနှစ်ခုနှင့်6ခုတို့တွင်တိုက်ပွဲများဖြစ်ပွားကြောင်းတိုင်းသုံးတိုင်းတနင်္သာရီစကိုင်းနှင့်ပဲခူးတို့တွင်တိုက်ပွဲများဖြစ်ပွားခြင်းသို့မဟုတ်လက်နက်သိမ်းဆည်းရမိခြင်းသတင်းများထွက်ပေါ်ခဲ့သည်ကြီးမားဆုံးတိုက်ပွဲ3ခု CPB နှင့်တပွဲ KIO နှင့်တပွဲ KNU နှင့်တပွဲတို့ဖြစ်သည်စက်တင်ဘာ25တွင်ရှမ်းပြည်ရှေ့ပိုင်း၌အင်အား 1,500 ရှိ CBB တပ်ကထိုးစစ်ဆင်လျံမိုင်းရံမြို့ကိုအခိုက်အတန့်အားဖြင့်သိမ်းပိုက်သည် KIO နှင့်တိုက်ပွဲများဖြစ်ပွားသည့်မှာမြစ်ကြီးနားပမော်လမ်းမကြီးတစ်လျှောက်တွင်ဖြစ်သည် KNU နှင့်ဖြစ်ပွားသောတိုက်ပွဲများမှာ KNU မဟာပြူဟာမြောက်မဲသဘောစစ်စခန်းအနီးတွင်ဖြစ်သည်တလကြာရှည်တိုက်ပွဲကြီးတိုက်ခဲ့ရပြီးနောက်KNU ကမဲသဘောကိုသိမ်းပိုက်နိုင်ခဲ့သည်ဤတိုက်ပွဲကြီး၏နောက်ဆုံးဆင်များ၌
ကျောင်းသား50ခန်းက KNU တပ်ဖွဲ့နဲ့ပူးပေါင်းခဲ့သည့် NDF နဲ့ CPB နှစ်ဦးစလုံးကနှစ်ဖက်ထိခိုက်မှုဒဏ်ရာရကြဆုံးမှုရပေါင်းများစွာရှိကြောင်းအတည်ပြုပြောကြားကြတော့လေဤနှစ်တွင်ဖြစ်ပွားသောတိုက်ပွဲများ၏ပြင်းထန်မှုတိုင်းတာနှင့်ပတ်သက်၍တော့ဘာမှတူတူကြကြမဟုတ်ဟုညင်းဆိုကြသည်မိုးရာသီကုန်လောက်တွင်ဤသို့အသာစီးရယူဖို့စ조사ကြည့်ခြင်းမျိုးမှာနှစ်စဉ်နှစ်တိုင်းလောက်ပင်ဖြစ်ကြောင်းသို့သောဤဖြစ်စဉ်များကိုသတင်းထုတ်ပြန်မှုမပြုသလောက်ပင်ဖြစ်ကြောင်းထောက်ပြပြောဆိုကြသည်ဤနှစ်တွင်မူစစ်တပ်ကပေးသောသတင်းစကားမှာလွန်စွာရှင်းလင်းလာသည်ဖမ်းဆီးခြင်းတိုက်ပွဲများဆက်လက်ဖြစ်ပွားနေသည်နှင့်အမျှလောက်သားသတင်းစာရေးဆောင်ပုဒ်ကလည်းတက်မတော်သည်တန်းပြီအသက်ဖြစ်ကြောင်းကိုမမေ့အပ်ဟု၍ဆက်လက်သတိပေးနေပါသည်တမရသည်တိုက်ခံလှုပ်ရှားမှုများကိုအမှန်မြေချေမှုန်းပစ်လိုက်ပြီလားဆိုသည်မှာရှင်းလင်းမှုမရှိသေးပါသို့သောဒီမိုကရေစီအောင်ချမှုကောင်းဆောင်များတို့ကိုမြေအောက်ရောက်သွားစေနိုင်ခဲ့ပြီဖြစ်၍သူတို့အစိုးရ၏အာဏာပိုင်ဆုံးမှုပြန်လည်တည်ဆောက်ရေးအစီအစဉ်ဤပထမအဆင့်ကိုပြီးမြောက်စေနိုင်ခဲ့ပြီဖြစ်ကြောင်းကတော့သိချပါသည်သူတို့တွင်နောက်ထပ်အခက်အခဲမှာပြည်သူများမိမိတို့လုပ်ငန်းခွင်သို့ပြန်လည်ဝင်ရောက်စေရဖြစ်ပါသည်နိုင်ငံတလွားတွင်အကြမ်းဖက်လူရဲသူများအဖြတ်သမားများကိုစစ်သားများကတွေ့ရနေရာတွင်ပြစ်ဒဏ်သည်ဆိုသည့်သတင်းများဆက်လက်ထွက်ပေါ်နေအောင်မည်ဖြစ်သော်လည်းဆိုရဝင်တန်းများအောက်တိုဘာ3ရက်နေ့နောက်ဆုံးထား၍ပြန်လည်ဝင်ရောက်ရန်မိန့်ထုတ်ထားသည်ပြမပိုင်းတွင်မူအလုပ်ပြန်ဝင်မှုနှီးတော်လည်းအများစုအားဖြင့်လိုက်နာကြပါသည်မိတို့ပင်ဖြစ်စေလွန်ခဲ့သည့်လများတွင်လူစုအောင်ကြမှုကြီးဖြစ်ပေါ်ခဲ့သည့်နောက်ပိုင်းတွင်နိုင်ငံစီးပွားရေးမှစိုးရိမ်ပွဲအခြေအနေ၌ဆက်လက်တည်မြဲနေပြီးပျော်လန်းမှုကြကဘာ၌ရှိနေဆဲဖြစ်သည်ဤအလားလာကိုပို၍ဆိုးရွားသွားစေသည်မှာမြန်မာနိုင်ငံ၏အကြီးဆုံးမြေရှင်နိုင်ငံများဖြစ်သောနောက်ဂျာမနီနှင့်ဂျပန်နိုင်ငံတို့အပါအဝင်နောက်နိုင်ငံများ၏ကူညီများဖြတ်တောက်ပြစ်ခံရခြင်းပင်ဖြစ်ပါသည်ဤအခြေအနေတွင်နဝရဒ၏ကုန်သွယ်ရေးဝန်ကြီးသည့်ဘုံမူကြီးအေဗာကနောက်အပြည့်လက်စီးပွားရေးမှာဗျူဟာနှင့်နိုင်ငံသားယင်းနီးမြုံနှံမှုနှင့်ကုန်သွယ်မှုဝင်ရောက်လာနိုင်ရန်တကားဖွင့်မူဝါဒတို့ကိုကြေညာလိုက်သည့်ပထမတွင်နိုင်ငံတကာ၏ယုံကြည်မှုကိုပြန်လည်ရယူနိုင်ရန်သာရည်ရွယ်သောမတင်ကားစရာခေပဲတစ်ချက်အနေနှင့်အများကထင်မြင်ကြသည်နဝရအာဏာပိုင်များနောက်ပိုင်းတွင်ပြောကြသည့်စကားအရအမှန်တကယ်ပြောတာလည်းဖြစ်နိုင်သည်ဤပြုပြင်ပြောင်းလဲမှုသည်ဥနေဝင်နှုတ်ထွက်စဉ်ကသူရည်ရွယ်ထားခဲ့သောပြုပြင်ပြောင်းလဲရေးတို့ကိုပင်ဆက်လက်အကောင့်ထည့်ပေါ်ခြင်းဖြစ်ပါသည်တို့ရာတွင်နိုင်ငံတွင်း၌ကွဲလွဲရှလွဲအခြေအနေများဆက်လက်ဖြစ်ပေါ်ခြင်းနှင့်စီအိုချိုရေးပေါ်တန်တရားရှိခြင်းနဝတာကောင်းဆောင်များအလုံးသည့်ရခင်မဆလာဇိုးရအဖွဲ့ဝင်များဖြစ်နေခြင်းတို့ကြောင့်ဤကြီးညာချက်ကိုချက်ချင်းလှန်ငင်ယုံမှန်လိုက်သူဟူ၍မရှိသလောက်ပင်ဖြစ်သည်ဇိုးရကမူနှင်းများစွာကျင့်သုံးခဲ့သည့်အထူးကြံစနစ်ကိုဖျက်သိမ်းလိုက်ပြီးအပူတပြင်းလိုအပ်နေသည့်အခွန်ဘဏ္ဍာနှင့်နိုင်ငံခြားငွေရရှိရေးအတွက်ရေတိုအစီအမံတရက်ကိုစတင်ခဲ့ပါသည်ယင်းအစီအမံများအရငါးဖန်ခွင့်များကြောင်းမြေနာတင့်နှင့်ရေနံထုတ်ယူခွင့်စသည့်ဖိုးတန်တရံစားတာများကိုနိုင်ငံခြားတိုင်းပြည်များသို့ထုတ်ရောင်းပါတော့သည်ဤသို့ငွေကြေးရှာဖွေခြင်းကိုပို၍အစောတလင်းဖြစ်လာစေသည့်နောက်ထပ်အကြောင်းတရက်ရှိလာပြန်ပါသည်၎င်းမှာတက်မတော်သားနှင့်အရက်ဖက်ဝန်ထမ်းများအားဘုရားပေါ်ဆက်လက်တည်ဆောက်ဆောင်သည့်နေကြရန်တတိပေးလိုက်သည့်အနေနှင့်အာဏာသိမ်းပွဲပြီးလင်ပြီးချင်းလစာနစတိုးပေးလိုက်ခြင်းပင်ဖြစ်သည်ဤအရေးကြီးအချိန်ခါတွင်ဆိုရလောက်သူတို့ကိုအကူအညီပေးသည်မှာအိန္ဒိချင်းထိုင်းနိုင်ငံမှာစီးပွားရေးသမားများနှင့်ပြုလုပ်သောအလွန်အချောင်သမားဆန်သည့်တိအယောင်ဝယ်သဘောတူညီချက်များပင်ဖြစ်သည်ထိုင်းနိုင်ငံတွင်နှစ်ပေါင်းများစွာထိန်းကုပ်မဲ့တစ်ထုတ်ခဲ့ခြင်းကြောင့်မြေစုလာပြုံးတီးခြင်းနှင့်ရေလွှမ်းမှုခြင်းတို့ကိုကာကွယ်တားဆီးနိုင်ရန်အတွက်1989ဇန်နဝါရီမှစ၍တစ်ထုတ်ခွင့်ကိုလုံးဝပိတ်ပင်တားဆီးခြင်းခံခဲ့ရသည်ထိုင်းစီးပွားရေးသမားများနှင့်ဗိုလ်ချုပ်ကြီးစောမောင်တို့ကြားဂျောင်းဝင်ပေးသူမှာနည်းနည်းရရပုံကမဟုတ်သူ့နိုင်ငံကိုယ်တိုင်ကကြဲကြဲပြန့်ပြန့်ဝေဖန်နေပါလျက်မြန်မာအစိုးရတိကိုအတိအမှတ်ပြုသည့်ပြမဆုံးနိုင်ငံအကောင်ဆောင်ဖြစ်သူထိုင်းစစ်တပ်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်ကြီးချောင်ပါလဲဖြစ်သည့်ညှိနှိုင်းဆွေးနွေးကြသည့်တက်တော်များစွာတို့မှာတော်လိုင်းသမားများစုမှုထားသည့်ဒေသများတွင်အမှန်ဖြင့်ရှိနေဆဲပင်ဖြစ်သည်ဗိုလ်ချုပ်စောမောင်သည်ယခုကမိမိကတိပြုထားသည့်အတိုင်းရွေးကောက်ပွဲများကျင်းပရေးကိုဘာမှအမှုမထားဘဲတွန်း၍လုပ်နေပါသည်ချမှတ်ထားသောညမထွက်ရကာဖြူမိန်နှင့်လူငါးဦးထက်ပိုရမစုဝေးရအမိန်တော်ရှိနေစဲမှာပင်နိုင်ငံရေးပါတီသည့်များကိုရွေးကောက်ပွဲကော်မရှင်ထံလာရောက်မှတ်ပုံတင်ရန်ဖိတ်ခေါ်သည်ပြမတော်တစိမ့်စိမ့်မြသာရဲ့အနေငယ်တွင်ဒရဟောလာရောက်မှတ်ပုံတင်ကြပါသည်အတိုက်ခံတို့သည်ဩဂုတ်လတွင်ကအကွက်ကွက်ပြပြဖြစ်နေကဲဟန်ရှိသည်ဆိုလျှင်ထိုအခြေအနေသည်ယခုကပုံပြက်ပန်းပြက်အချိုးအစားအထိလျင်မြန်စွာတိုးတက်သွားသည်နောက်ဆုံးနောက်ဂျီမန်းချက်ချင်းအတူတူလောက်ပင်ဖြစ်သောပါတီပေါင်း234ပါတီဖက်ပုံတင်ပြီးစီးသွားသည်ရင်းနှုံးနှင့်လေးခုကိုကြပန်းရွေးချယ်တင်ပြရလျင်မြမဒီမိုကရက်တစ်ပါတီအမျိုးသားဒီမိုကရေစီနှင့်ငြိမ်းချမ်းရေးပါတီ
ညီညွတ်သောငြိမ်းချမ်းရေးနှင့်ဒီမိုကရေစီပါတီနှင့်စစ်မှန်သောဒီမိုကရေစီစနစ်ပါတီတို့ဖြစ်သည့်ပါတီအမည်စီရင်ပါမစုံနိုင်တော့ဟုထင်ရလောက်အောင်ရှိလျားပေသည်။အိန္ဒိယတွင်လည်းမျက်နှာသစ်များအံ့ဩဝယ်ရှားပါနေပြီးနိုင်ငံရေးခြားသမားဝါဒရေးနှင့်သက်များတထောင်ထောင်ထွက်နေပါသည်။ပါတီများစွာကမူသူတို့နှင့်တခြားတွေ့ဆုံစဉ်ကျွန်ုပ်အားဝန်ခံပြောကြားကြသည်မှာမိမိတို့ပါတီထောင်ခြင်းသည်ဓာတ်စီပုံပုံရရှိရေးတယ်လီဖုန်းတက်စင်ခွင့်ရရှိရေးနှင့်လူစုလူဝေးများတင်းကျပ်စွာပိတ်ပင်ထားစီခြင်းကိုရှောင်ကွဲနိုင်ရို့အတွက်သာဖြစ်သည်ဟု၏သို့သောဤနိုင်ငံရေးသမားများတို့မိသူမိဘဖြစ်ကြောင်းသိနိုင်ရန်အတွက်တန်တမန်များသတင်းစာစီရများဖို့သူတို့၏သမိုင်းစာအုပ်များသတင်းစာဖြတ်ပိုင်းဟောင်းများထဲတွင်မိမိတို့ကိုယ်ကိုနှိမ့်ယူထားလျက်စာရွက်တရွက်ချင်းလမ်းလောရှာဖွေခြင်းကိုနောက်တစ်ပံပြုကြရပြန်သည်ဖက်ဆစ်ဆန့်ကျင်ရေးနှင့်ပြည်သူ့လွတ်လပ်ရေးအဖွဲ့ချုပ်1940နှင့်1952များတွင်အဓိကနိုင်ငံရေးညွန့်ပေါင်းပါတီအမည်ဖြင့်ပါတီနှစ်ခုကိုဖားဆလာကိုနှစ်ပေါင်းရှည်ကြာခေါင်းဆောင်လာခဲ့သည့်ဦးနုမပါဝင်ဘဲတည်ထောင်လိုက်ကြသည်။ဦးနုကိုယ်တိုင်မှမူအော်ဂူလာကသူတည်ထောင်ခဲ့သောဒီမိုကရေစီနှင့်ငြိမ်းချမ်းရေးအဖွဲ့ချုပ် League for Democracy and Peace LDP တွင်သာနိုင်ငံအဖြစ်ဆက်လက်ရည်တည်ပါသည်။သို့လောတွေးစရာဖြစ်နေသည်မှာဘိုခင်မောင်ပါဝင် LDP ထိပ်တန်းအဖွဲ့ဝင်များစွာတို့သည်မြောက်သို့တိုးဝင်ပြောက်ွယ်သွားပြီးနောက်ထိုင်းနိုင်ငံနယ်စပ်တွင်ဦးနုဤသားဦးအောင်နှင့်အတူပြန်ပေါ်လာကပြည်ထောင်စုမြန်မာနိုင်ငံစည်းလုံးညီညွတ်သော Democratic Mahamit အဖွဲ့ Alliance for Democratic Solidarity Union of Burma ဟူသောတော်လှန်ရေးတပ်ဦးကိုတည်ထောင်လိုက်ခြင်းပင်ဖြစ်သည်1950နှစ်များတွင်ကနာမည်ကျော်ကြီးများလည်းစတင်ထွက်ပေါ်လာပါသည်၎င်းတို့ထဲမှာဗိုလ်ချုပ်အောင်ဆန်း၏အကိုဦးအောင်တန်းကတခင်လွင်နှင့်အခြားကွန်မြူနီယံဗမာအလုပ်သမားနှင့်အလဲသမားပါတီတို့ကိုတည်ထောင်ခဲ့သူများနှင့်ပူးပေါင်းကပြည်သူ့ဒီမိုကရက်တစ်ပါတီကိုထူထောင်သည့်အခြားပါတီများထဲမှအချို့တို့မှပို၍ပင်ထူးဆန်းလာပါသေးသည်ယင်းတို့နှင့်အထူးဆန်းဆုံးမှာ83နှစ်အရွယ်တခင်ဆိုးတည်ထောင်သောညီညွတ်ရေးနှင့်တိုးတက်ဖွံ့ဖြိုးရေးပါတီဖြစ်သည့်သူသည်တစ်ချိန်ကနိုင်ငံ၏ကြောက်စရာအကောင်းဆုံးသောတော်လိုင်းသမားများနှင့်တူဖြစ်ပြီးဆယ်စုနှစ်နှစ်ခုမြအလန်နီကွန်မြူနီတော်လှန်ရေးလှုပ်ရှားမှုကိုဦးဆောင်ခဲ့ပြီးနောက်1990တွင်ဖမ်းဆီးရမိပြီးတည်ထောင်စီရင်ခြင်းခံခဲ့ရသူဖြစ်သည်ထို့သောယခုအချိန်တွင်ပြည်သူ့ရဲဘော်အဖွဲ့ PVOD ပင်လည်းနိုင်ငံရေးလှုပ်ရှားရန်ပြန်လည်ပြုပြင်ဖွဲ့စည်းလာသည်ဤပါတီသည်မူလကစစ်ပြန်ကြီးများအတွက်ရည်ရွယ်လျက်ဒုတိယကမ္ဘာစစ်အပြီးတွင်အသင်းတစ်ခုအနေနှင့်ဖွဲ့စည်းခဲ့ပြီးနောက်ပိုင်းတွင်တော်ရဲသို့ရောက်ရှိသွားပြီးတော်လှန်ရေးလှုပ်ခဲ့သောအဖွဲ့အစည်းပင်ဖြစ်သည်1940ကြာပြီးနောက်1988မြန်မာနိုင်ငံတွင်၎င်း၏ခန်းကဏ္ဍမြို့တို့ရှိမည်ဆိုခြင်းမှာအလွန်မင်းမယေမယားဖြစ်နေတော်သည့်တို့ရာတွင်တိတာစွာရှုပ်ထွေးနေမှုကိုဗိုလ်ချုပ်ကြီးဆော့မာကလက်မြန်ချင်းများတုံးချလျက်မိမိအာဏာကိုင်ဆွဲထားခြင်းကိုတရားမျှတနီးလန်းကြသောဆောင်ရွက်ချက်အဖြစ်ပုံဖော်ခဲ့သည်နိုင်ငံရေးပါတီတွေတိလောက်များနေတာအိမ်ဆောင်အစိုးရတို့ဂျားပြတ်အစိုးရတို့ဘယ်ဖွဲ့လို့ရမလဲဂျားပြတ်အစိုးရဖွဲ့ဖို့တောင်းဆိုတာမျိုးဟာခြေတလန်းနောက်ဆုတ်လိုက်တာပဲကူလေးတွေမှာတည်ငြိမ်လာတဲ့အခြေအနေကိုပြန်ပြီးမတည်ငြိမ်တော့အောင်လုပ်တာစူပူမှုတွေထပ်ဖန်တီးတာဖြစ်တယ်ဟုဆိုပါသည်စောမောင်ကရွေးကပွဲများကျင်းပရေးကိုဆက်လက်လှုပ်ဆောင်မည်ဟုပြောခဲ့တော်လဲလူထုအမတ်တကယ်ယုံကြည်လက်ခံနိုင်လောက်သည့်ပါတီအနေငယ်သာရှိကြောင်းမကြမီထင်ရှားလာသည့်၎င်းတို့နှင့်အပေါ်လွင်ဆုံးပြိုင်ပွဲဝင်မှာတိုင်းသာစည်းလုံးညီညွတ်ရေးပါတီ NUP ပင်ဖြစ်သည့်ဤပါတီကိုစက်တင်ဘာ24တွင်ဖွဲ့စည်းခဲ့ပြီးအမှန်အားဖြင့်လက်ရှိအမှုထမ်းနေဆဲစစ်အရာရှိများမပါဝင်သောအဝိဇာလဲဝိရုပ်ဖြတ်ထားသည့်ရခင်မဆလပင်ဖြစ်သည့်တာဆာညာနှင့်မာမိတ်ပြုထားသည့်မှာမဆလထောက်ခံသူများပင်ဖွဲ့စည်းထားသောမီကိုဝင်းရန်ပါတီငယ်ကလေးပင်ဖြစ်သည့်၎င်းတို့နှင့်တိုင်းသားလူမျိုးစုတို့၏ပြင်းပြသောမျိုးသားရေးလူဝင်ဆန္ဒများကိုပိတ်ပင်ထားစည်းပင်ရည်ရွယ်ချက်ဖြင့်ဖွဲ့စည်းခဲ့သည်ဟုယူဆကြသည့်ရချင်းပြည်နယ်မျိုးသားဒီမိုကရက်တစ်ပါတီလည်းအပါအဝင်ဖြစ်သည့်မြို့တော်ပင်ဆိုစီအောက်ဂလတိုက်ခံလှုပ်ရှားမှုများထဲမှအမှန်တကယ်ဝင်ရောက်ရှင်ပြိုင်နိုင်သူအနေငယ်သာကြံမာတော်သည်1950နှစ်များအချိန်ဤကိုမှတ်မိနေစေရခင်မျိုးဆက်များအကြားလူကြိုက်များနေစေဖြစ်သည့် LDP ပါတီနှင့်တောင်ဆန်းစုကြည်ဦးတင်ဦးဦးအောင်ကြီးတို့ဦးဆောင်သည့်မျိုးသားဒီမိုကရေစီဖွဲ့ချုပ် NLD တို့ဖြစ်သည့်အလွန်ရေးပါသောချက်မှ NLD သည်ဦးအောင်ရွှေကောင်းဆောင်သောစစ်တီဟောင်းများဖြင့်ဖွဲ့စည်းထားသည့်မျိုးကြီးရဲဘော်ဟောင်းများဖွဲ့ချုပ်ပါတီထောက်ခံအားပေးမှုကိုရယူနိုင်ခဲ့ခြင်းပင်ဖြစ်သည့်ဤပါတီသည်ဦးနှုတ်ဤယာယီအစိုးရဖွဲ့စည်းရေးကြေညာချက်ကိုဝေဖန်ခဲ့သည့်ပါတီဖြစ်ရာမိသည့်လွတ်လပ်သောရွေးကောက်ပွဲကိုမဆို NLD ကမဲများစွာဖြင့်အသာရအနိုင်ရမည်ဖြစ်ကြောင်းလေလာသူများစုကအစကတည်းကပင်ယုံကြည်ကြသည်
အနာတီကဒီဇင်ဘာလအတွင်း၌ပါတီကိုထိခိုက်စေသည့်ကွဲပြဲပြဿနာတစ်ခုကိုကျော်လွှားနိုင်ခဲ့ပါသည်။ဥအောင်ကြီးက NLD အတွင်း၌ CPP ထောက်ခံသူများစိတ်ဝင်နေသည်ဟုခက်ဝါဝါဆွဆွဲမှုများပြုလုပ်ပြီးနဝတာကလည်းမကြာခဏပင်တန်ရောက်လိုက်သည့် NLD မှနှုတ်ထွက်လျက်မိမိဘာသာပြည်ထောင်စုအမျိုးသားများဒီမိုကရေစီပါတီ UNDP ကိုတည်ထောင်သည်တောင်ဆန်းစုကြည်နှင့်ဦးတည်ဦးက1989နှစ်ဦးပိုင်းတွင်နိုင်ငံနှင့်လှည့်လည်၍စီအုပ်ချုပ်ရေးဖြင့်ကန့်သတ်မှုကိုအာခံလျက်ဟောပြောမှုများပြုလုပ်ခဲ့ရာကြီးမားသောလူစုလူဝေးများကိုဆွဲဆောင်နိုင်ခဲ့သည်သို့သောအတိတ်နောက်ခံကာယဆွတ်ပြန့်ပွဲအကောင်းဆုံးဖြစ်နိုင်သည့်ပါတီမှာလူပောင်သစ်ဒီမိုကရက်တစ်ပါတီ DPNS ဖြစ်သည့်တည်ထောင်သူမှာနိုင်ငံရေးအခြေအနေကိုလေ့လာစူးစမ်းရန်အတွက်တော်ရဲသူသွား၍တော်လိုင်းရေးမလုပ်ဘဲနောက်ချန်နေရင်ရဆုံးဖြတ်ခဲ့သည့်မိုးသည့်ဆိုနေ ABFSU ခေါင်းဆောင်များဖြစ်သည့်အခြားအကြောင်းသားခေါင်းဆောင်များကတော်လိုင်းရေးနယ်မြေများ၌ပြန်လည်စုဖွဲ့နေစဉ် ABFSU ၏ဥက္ကဋ္ဌမိကိုနိုင်ကရန်ကုန်နှင့်မန္တလေးမှထောက်ခံသူများထံတွင်နောက်တစ်ကြိမ်အဖမ်းခံရခြင်းအထိပုန်းခုန်နေရပြီး ABFSU ဆက်လက်ရှင်သန်နိုင်ရေးကြိုးပမ်းရန်သဘောတူထားခဲ့ကြသည့် NLD နှင့်မဟာမိတ်ပြုထားသော DPNS သည်ရန်ကုန်မြို့တွင်ထောက်ခံအားပေးသူလူငယ်တို့ကြီးကိုလင်းမြန်စွာတည်ဆောက်နိုင်ခဲ့ပါသည်။မိုးသည့်ဆိုရင်ဆိုရာဒီမိုကရေစီစံနှုန်းများနှင့်1988ဆွန့်လွတ်မှုများသည့်နဝတာနှင့်အပိတ်ယူလုပ်ခြင်းအပြင်အမေရိကန်ဖြစ်မသွားစေရန်အတွက်ပြည်အားပေးအုပ်စုဖြင့်ရပ်တည်ရန်ရည်ရွယ်လျက် DPNS ကိုဖွဲ့စည်းခဲ့ခြင်းဖြစ်သည့်မဆလာပါတီထံမှအဆအုံများပိုင်ဆိုင်မှုများနှင့်ပါတီဝင်မှတ်ပုံတင်စည်းများကိုအမွေဆက်ခံရရှိထားသောတာဆညပါတီကြီးမားကျယ်ပြန့်သောရန်တရားကိုဤအင်အားစုများနှင့်တခုခုကအရှင်းပြနိုင်ရန်ဘယ်သူမှမမျှော်လင့်နိုင်ကြောင်းသိသာလာပါသည်။တို့ဖြစ်ရာပါတီကောင်းဆောင်အများစုကလည်းသူတို့ရွေးကောက်ပွဲကော်မရှင်ထံတွင်မှတ်ပုံတင်ခြင်းမှာနဝတာပေါ်ယုံကြည်စိတ်ချသည်ဟုမဆိုလိုကြောင်းတွင်တွင်ပြောကြသည်။ရွေးကောက်ပွဲနီးလာသည့်နေ့အများစစ်တပ်ဤမှန်ချက်မှာဤကွဲပြားသောပါတီများနှင့်တီးခြားအမှတ်လက္ခဏာများကိုပူးပေါင်းသွားစေပြီးတာဆညာ၏တိုက်ခံဖြင့်လက်နိုင်ခြေနိုင်အဖွဲ့ကြီးတစ်ဖွဲ့သို့မဟုတ်နှစ်ဖွဲ့သာဖြစ်သောစီရင်အတွက်တဆင့်ချင်းတွန်းအားပေးသွားရေးပင်ဖြစ်ကြ။လိလာသူအလုံးလောက်ကယုံကြည်လာကြသည်တက်မရော်ဤခေါင်းဆောင်များ၏အလွတ်ပြောဆိုချက်များအရဆန္ဒမဲအနည်းဆုံး85ရာခိုင်နှုန်းကိုတဆညပါတီကရနိုင်ချောင်းတည်ကြမှသာလျှင်ရွေးကောက်ပွဲကျင်းပရေးကိုဆက်လက်လှုပ်ဆောင်မည်ဟုကြေညာသည်။ဤချက်မှဖန်ခံနိုင်ပါသည်။ရွေးကောက်ပွဲသည်မြေသည့်အတွက်ဖြစ်ကြောင်းတက်မရော်ကဘယ်ခါမှတိတိကျကျမပြောဘဲအစိုးရတရက်ဖြစ်လာရန်အထက်တိုင်းပြည်ပြည်ပြွလွှတ်တော်ပေါ်ပေါက်လာရန်အတွက်သာပြင်ဟန်တူးနေသဖြင့်စစ်တပ်သည်အာဏာကိုဆက်လက်ကင်ဆွဲထားမည်အထိပ္ပယ်ပင်ဖြစ်သည်။ရွေးကောက်ပွဲမတိုင်မီစီကောင်းဆောင်များတွန်း၍လုံနေသည်များအပေါ်ယံပြုပြင်ပြောင်းလဲမှုများနှင့်ပတ်သက်၍အပေါ်လွင်ဆုံးအရာများမှာတိုင်းပြည်အမည်ကို Union of Burma မှမြန်မာနိုင်ငံအဖြစ်1989ကျွန်လာတွင်နိုင်ငံတကာသည့်အမည်ပြောင်းပြစ်ခြင်းနှင့်အများပြည်သူနှင့်ဆိုင်သောအမည်များကိုဘာမာမှုပြုပြစ်ခြင်းများပင်ဖြစ်သည်ဤလောက်ဆောင်ချက်သည်အဆိုရှိထားတကယ်သူမြန်မာနိုင်ငံသည်လူမျိုးပေါင်းစုံစုပေါင်းနေထိုင်ရာနိုင်ငံဖြစ်သည်ဟုသောချက်ကိုပေါ်လွင်စေခြင်းမဟုတ်သည့်အပြင်၎င်းနှင့်ဆန့်ကျင်ဘက်ပင်ဖြစ်လျက်နေသည်တို့ဖြစ်၍လူနည်းစုတိုင်းသားကောင်းဆောင်များကမြန်မာ MYENMA ဟုသောစကားလုံးသည်တမိုင်းစင်လာရာတိုင်းသားဗမာလူမျိုးများကဗမာပြည် BURMA ကိုဗမာကိုခေါ်သောအမည်တသက်သာဖြစ်သည်ဟုဒေါသတကြီးထောက်ပြကြသည်အာဏာသိမ်းပွဲပြီးဆုံးသွားသည့်နောက်ပိုင်းရန်ကုန်ရှိလမ်းများကိုပြောင်းစင်အောင်တန့်ရှင်းရေးလုပ်ပြီးအဆောက်အုံများကိုပြန်လည်ဆေးတုပ်လိုက်တဲ့ကဲ့သို့အမည်များနေရာများကိုအနေငယ်တစားစဉ်ပြောင်းလဲချိန်ညှိလာခြင်းဖြင့်ဖြစ်ခဲ့သများတို့ကိုတင်မုန်းချေတန့်စဉ်ပြစ်လိုက်နိုင်မည်ဟုနဝတာကယုံကြည်နေဟန်တူပါသည်ပြည်သူတို့အတွက်ပို၍ပင်စိတ်မတိုးမတန့်ဖြစ်စရာကောင်းသောဖြစ်ရပ်တစ်ခုမှာတနိုင်ငံလုံးရှိမြို့နေတမန်လူဒန်းစားမှလူရေထောင်ပေါင်းများစွာကိုငှက်ပြားထူထပ်ရာမြို့ပြင်ပိုင်းသို့အထမပြောင်းရွှေ့နေရာချထားခြင်းပင်ဖြစ်သည့်ဤဖြစ်ရပ်တွင်ရန်ကုန်မန္တလေးနှင့်တောင်ကြီးတို့လည်းပါဝင်သည်ပြောင်းရွှေ့ခံပြည်သူတို့သည်လူရက်လူရွာနှင့်တတိတခြားစီဖြစ်နေပြီးပြင်စင်စီမံထားမှုလည်းမလုံလောက်သည့်မြို့တွင်များတွင်အသည့်တပံအခြေချနေထိုင်ကြရသည်အပြင်ပန်းအားဖြင့်ကျူးကျော်နေထိုင်သူများကိုစနစ်တကျရေးဆွဲစီမံကိန်းချထားသောစည်ရသားရက်ွက်ရှင်းလင်းရေးစီစဉ်ရာအင်အားသည့်များချပေးခြင်းအဖြစ်ပေါ်လွင်ပါသည့်တို့ရာတွင်ဖြစ်ရအမှန်မှာကပြောင်းရွှေ့ခံရသူများပြားတို့သည်မဟာဗျူဟာကျသောနိုင်ငံ၏ချက်ချာနေရာများရှိခြေခံပြီးဖြစ်သောလူအဖွဲ့အစည်းများမှဖြစ်ကြပြီးဒီမိုကရေစီအုံကြွမှုကြီးကိုထောက်ခံအားပေးရာတွင်ဥဆောင်မှုအခန့်ကဏ္ဍမှပါဝင်ခဲ့သူများဖြစ်နေပါသည်သူတို့ကဤသို့ထောက်ခံအားပေးမှုပြုခဲ့ခြင်းများအတွက်အကြီးအကျယ်ပေးဆက်ကြရပါတော့မည်ကနဦးကမြို့တင်များနှင့်အတော်ဝဲဝဲတွင်နေရာပေးခံရသောတန်တပံများ၏ခန့်မှန်းချက်များအရအရက်သား၅သိန်းခန့်ကိုလက်နက်ကင်စောင့်ချက်များနှင့်ပြောင်းရွှေ့ခဲ့ရာတက်ကြီးရွယ်အိုနှင့်ကလေးသူငယ်ဒါဇင်များစွာတည်ကြည်ခဲ့ရသည်ကမ္ဘာလက်ခီးတယ်များ၏
ပကံမြို့ကိုပင်1990မေလနှင့်ဧပြီလများတွင်ရှင်းလင်းခဲ့ရာခြေချနေထိုင်သူ5200ကိုရုတ်ချီးပြောင်းပြစ်ခြင်းခံခဲ့ရသည့်ဒေသခံပြည်သူများနှင့်နိုင်ငံခြားသားများကြားထိတွေ့ဆက်သွယ်နိုင်ခြင်းရှိသမျှပမာဏကိုအနည်းဆုံးအဆင့်ထိ short ချပြင်ရန်ရည်ရွယ်သည့်လောက်ကပ်ဖြစ်သည်ဟုထိုတန်တမန်များကယုံကြည်ကြသည်ဤပြောင်းလဲများကြားတွင်မဆလာပါတီကိုမြည်သည့်အကြောင်းပြချက်များမပေးဘဲခက်ပေါ့ပေါ့ပင်ပေးချိတ်လိုက်ခြင်းမှာအံ့အားသင့်ပွဲကောင်းဆုံးလုပ်ရဖြစ်နိုင်ပါသည်ဤပါတီသည်နေဝင်းဤဆစ်ဆိုရတီထောင်ခဲ့သောပါတီဖြစ်ပြီးမြန်မာနိုင်ငံကို25နှစ်ကြာစိုးမိုးဖိုးချခဲ့သည့်ပါတီဖြစ်သည့်ဆစ်ဖက်လုံခြုံရေးဘက်မှဝန်ထမ်းများအခြားအစိုးရအဖွဲ့အစည်းများမှဝန်ထမ်းများစွာကိုလည်းမိသည့်နိုင်ငံရေးပါတီနှင့်များလုံးဝပတ်သက်ခွင့်မပေးတော့ကြထို့မြမကသည်ဒွိဟဖြစ်ပွဲကောင်းဆုံးကိစ္စမှာဒီမိုကရေစီလှုပ်ရှားမှုကြီးကိုရက်ဆက်စွာဖြိုခွင်းခဲ့တော်လဲယခုတွင်မူရွေးကောက်ပွဲနှင့်တကားပွင့်ကုန်သည်ရွေးကိုကတိပြုထားသည့်စစ်ကောင်ဆောင်အားလုံးတို့မှဥနေဝင်၏တလက်ကိုင်းတစ္ဆာခံများဖြစ်နေခြင်းပင်သည်ဇိုးရ၏စင်ကျင်ပုံကိုအချိန်မကြာမြင့်မီမှပင်တွေ့မြင်လာရပါသည်မဆလအုပ်ဆုံးမှုသည်ဇိုးရလာသောဘေးဒုက္ခများနှင့်တူရှက်ဝဲလီလီနိဂုံချုပ်ခဲ့ပြီးဖြစ်ရာနေဝင်း၏ပတ်သားများသည့်မြန်မာနိုင်ငံ၏မရေရာသောအနာဂတ်တွင်ကြားနေစီရင်ဆုံးဖြတ်သူခန်းကဏ္ဍနေရာ၌ရရှိရန်ကြိုးပမ်းလာကြပြန်သည်ဤသူများကအရေးခင်းကြီးသောအောင်မြင်ခဲ့လျှင်ဖယ်ရှားပြစ်ခြင်းသို့မဟုတ်ထို့ထက်ဆိုသည့်အခြေအနေများခံရမိသူများဖြစ်ကြသည်သူတို့စူးစမ်းသည့်အတိုင်းသာဖြစ်သွားခဲ့လျှင်နိုင်ငံ၏ရည်စည်းကြောင်းမြို့သူများကြီးကြီးမားမားပြောင်းလဲမည်မဟုတ်ဟုအများကသဘောပေါက်ကြသည်ဤချိန်နေမျိုးကိုမြမအိန္ဒိယနိုင်ငံချို့ဘင်္ဂလားဒေ့ရှ်၊ထိုင်း၊ပါကစ္စတန်နှင့်အင်ဒိုနီးရှားတို့တွင်တွေ့မြင်နိုင်ပါသည်။၎င်းတို့သည်အမည်အားဖြင့်ဒီမိုကရေစီနိုင်ငံများဖြစ်တော်လဲစစ်တပ်ကပင်ပုံစံမျိုးမျိုးဖြင့်ဆက်လက်စိုးမိုးထားနိုင်ပြီးအနိမဆုံးဖြတ်ချက်ချမှတ်နိုင်ခွင့်ကိုရရှိထားလေသည်။နောက်ဆုံး၌ဇိုပြုထားခဲ့သောရွေးကောက်ပွဲကျင်းပရန်ရက်စွဲကို1990မေလဟုသတ်မှတ်လိုက်သည်။မှတ်သားပွဲကောင်းသည့်အချက်မှာဤအစီအစဉ်သစ်တွင်နိုင်ငံတွင်းရှိအမျိုးမျိုးသောတော်လှန်ရေးတပ်ဦးများအတွက်၎င်းဒီမိုကရေစီလှုပ်ရှားမှုကိုအစအဦးကတည်းကဥဆောင်လာခဲ့ပြီးယခုမြေအောက်တွင်ရောက်နေသောအကြောင်းသားတို့အတွက်၎င်းတွင်ရာမရှိခြင်းပင်ဖြစ်သည့်သူတို့အားလုံးကိုရွေးကောက်ပွဲကောင်းပြင်ထံမှမှတ်ပုံတင်ခွင့်မရှိကြောင်းဥရေရာတားမြစ်ထားသဖြင့်မြန်မာနိုင်ငံရဲ့ဤတကယ့်ရုပ်ပုံကားကြီးမှမပြည့်မစုံဖြစ်လျက်နေတော်သည်ချက်ချင်းထွက်ပေါ်လာသောရလမှာ ABSDF ကျောင်းသားများလေ့ကျင့်သင်တန်းဆင်နေသည့် KNU နယ်မြေကိုစစ်တပ်ကစစ်စီရင်များမှန်မှန်ကြီးတိုး၍လှုပ်လာခြင်းပင်ဖြစ်သည်။ဦးနှုနှင့်ဒေါအောင်ဆန်းစုကြည်ပါဝင်ရန်ကုန်တွင်လွတ်လပ်စွာလှုပ်ရှားခွင့်ရနိုင်စေဖြစ်သောတိုက်ခိုက်ခေါင်းဆောင်များစွာတို့ကရွေးကောက်ပွဲကိုကြီးကြပ်ရန်အတွက်ကြားပြတ်ညွန့်ပေါင်းအစိုးရဖွဲ့ခြင်းအပြင်ငြိမ်းချမ်းစွာအပြေရှားနိုင်ပြီဖြစ်ကြောင်းဆက်လက်ပြောဆိုနေစေဖြစ်သည့်တို့ရာတွင်1988နိုဝင်ဘာလကတည်းကပင် KNU နယ်မြေရှိမာရာမခဒီမိုကရက်တစ်အလိုင်းယန့်စ်ဘာမာ DAB ကယာယီစင်မြိုင်ဆိုရကိုကြီးညာခဲ့ပြီးဖြစ်သည့်ရင်းဆိုရဖွဲ့တွင် NTF, ABSDF, အထွေထွေသပိတ်ကော်မတီဗမာနိုင်ငံလုံးဆိုင်ရာရဟန်းပြုံများတမကနှင့်ပြပရောက်တင်းချောင်နိုင်ငံရေးသမားများပါဝင်သည်ဤသို့စင်မြိုင်ဆိုရကြီးညာခဲ့ခြင်းကြောင့်ဆိုရနေသောနိုင်ငံရေးမြင်ကွင်းသည်နှစ်ချမ်းကွဲသွားပြီးပို၍ပင်ချင်းနေဆိုရလာလေတော်သည်ထို့ကြောင့်လက်တွေအပြင်မိမိကိုယ်ကိုဆိုရဖြစ်ကျင်ညာထားသည့်အဖွဲနှစ်ဖွဲရှိနေပြီးတစ်ဖွဲကိုတစ်ဖွဲကတောက်တင်ချင်းမုံရန်အခိုင်အမာဆုံးဖြတ်ထားသည့်နိုင်ငံတွင်ရွေးကောက်ပွဲကိုကျင်းပရပါတော့မည်1989နှစ်လတွင်လူငါးဦးသေဆုံးခဲ့ရသောတန်လင်းရင်းနှံချက်ဆက်ယုံရန်ကုန်မြို့တော်ခန်းမှဘုံပေါက်ကွဲမှုဖြစ်ရများသည့်တော်တွင်စစ်ဒေသများမှအခီးအတော်ဝဲဝဲတို့တိုင်စစ်ပွဲကိုတည်ဆောင်ဆင်နှွဲနိုင်စွမ်းရှိသည့်တော်လိုင်းသမားတို့၏စွမ်းဆောင်ရည်ကိုမေ့မထားစေရန်တတိပေးချက်ပင်ဖြစ်သည်မတည်ငြိမ်သောဤပြဿနာများကိုပို၍ရှုပ်ထွေးစေသောအဖြစ်မှ1988နှစ်ဦးတွင် CPVE လက်နက်ကိုင်တပ်ဖွဲ့များရုတ်တရက်ပြိုလဲသွားခြင်းဖြစ်သည့်စစ်တပ်ကဒီမိုကရေစီလှုပ်ရှားအောင်ကြွမှုကြီးဖြစ်ပေါ်လာခြင်းနှင့်ပတ်သက်၍ CPB ပေါ်အပြစ်တင်ဆဲအချိန်တွင်ဖြစ်သည့်ဤဖြစ်ရသည့်နောက်ဆုံး၌ပြိုကွဲလျက်ရှိနေပြီဖြစ်သောနိုင်ငံတစ်ခု၏ပုံရိပ်ကိုမြင်ရောင်လာစေပါသည်မတ်လနှင့်မေလကြားကာလအတွင်းအရေးမြောက်ကုန်မြင့်ဒေတာရှိအလွန်ကျပြောသောနယ်မြေကိုထိန်းချုပ်ထားသည့် CPBE ပြည်သူ့တပ်မတော်မှခံမှန်းခြေစစ်သည့် 15,000 ခန့်သည့်ပါတီကိုပုံကန်လျက်ဝရှမ်းနှင့်ကိုကန့်တိုင်းသားများတို့ဖြင့်တပ်များကိုဖွဲ့စည်းလိုက်ကြသည်၎င်းတို့နှင့်အချို့ကဗမာတပ်မတော်နှင့်ချက်ချင်းပင်အပြစ်အခက်ရက်စဲရေးလုပ်ပြီးခြားဖွဲ့များက DAB နှင့်ဆွေးနွေးကြသည်ဖြစ်၍လက်ရကန်းရောက်နေသောအနာဂတ်အတွက်နိုင်ငံရေးရပို၍ပင်မရေမရာဖြစ်လာရပြန်သည်နောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာပဲဖြစ်ပါရဲ့ရှင်ကျေးဇူးတင်ပါတယ်ရှင်ကျွန်မတူတာပါ